လူသိရှင်ကြားတွေ့ခဲ့ပြီးကမှလမ်းခွဲပြည့်စဲခဲ့ကြတဲ့အနုပညာရှင်များပြည်သက်များအလုံးမဲမင်္ဂလာပါရှင်အခုဒီကမှတင်ဆက်ပေးသွားမှာကတော့ပြည်သက်တွေအလုံးသိရှိသွားတဲ့အထိလူသိရှင်ကြားတွေ့ခဲ့ကြပြီးမှလမ်းခွဲပြည့်စဲသွားကြတဲ့အနုပညာရှင်များအကြောင်းကိုတင်ဆက်ပေးပါမယ်နံပါတ်1ဗန်နီဖြိုးနဲ့ဟန်နာယူရီအစိုးရဗန်နီဖြိုးနဲ့မိခဲ့ပညာရှင်ဟန်နာယူရီတို့ဟာအများကအားကြားခဲ့ရတဲ့ဇုံတွဲလေးဖြစ်ခဲ့ကြပေမယ့်ပြဿနာအကြီးကျယ်တက်ခဲ့ပြီးတဲ့နောက်လမ်းခွဲပြတ်ဆဲခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်ပိုင်းမှာတော့အစိုးရဗန်နီဖြိုးဟာနောက်ထပ်ချစ်သူအသေးတစ်စုံတစ်ယောက်ကိုမှမထားတော့ဘဲတယောက်တည်းသာအေးချမ်းချမ်းနေထိုင်နေတာပဲဖြစ်ပါတယ်။ဟန်နာယူရီကတော့လက်ရှိမှာကိုရီးယားနိုင်ငံမှာသွားရောက်နေထိုင်နေတာဖြစ်ပြီးပြည်သက်တွေအတွက်မိကဲပညာနဲ့ပတ်သက်တဲ့ဗဟုသုတ blog လေးတွေရိုက်ကူးကစဉ်ဆက်မပြတ်ရှိနေခဲ့တာလည်းဖြစ်ပါတယ်နံပါတ်1တရုတ်ဆောင်သူရိယာနဲ့တရုတ်ဆောင်ဆူအိဆန်တရုတ်ဆောင်မင်းသားကျော်သူရိယာနဲ့မင်းသမီးကျော်ဆူအိဆန်တို့ကလည်းနှစ်ဖက်မိဘများရှေးမောင်မှာဆေးဆက်ကြောင်းလမ်းပွဲအထီးကျင်းပခဲ့ကြပေမယ့်သူရိယာဘက်ကတစ်ဖက်သက်လမ်းခွဲပြတ်ဆဲခဲ့တာဖြစ်ပါတယ်ဆူအိဆန်ဘက်ကလည်းအခုလိုတစ်ဖက်သက်လမ်းခွဲခဲ့တဲ့အပေါ်မှာတရားစွဲဆိုမှုတွေပါပြုလုပ်ခဲ့ကြတာကြောင့်ပြည်သက်တွေခြေထဲမှာအတော်လေးကိုကြက်ထားခဲ့တာလည်းဖြစ်ပါတယ်နံပါတ်3အစိုးရဂျီဖက်နဲ့တရုတ်ဆောင်နန်းစုယရီစုအစိုးရဂျီဖက်နဲ့နန်းစုတို့ကိုလည်းမြင်းနေသူတိုင်းကအရင်အားကြားခဲ့ကြရတာပါနန်းစုအတွက်တချင်းလေးတွေတောင်ရေးဆက်ပေးခဲ့ပြီးသူတို့ရဲ့တချင်းလေးတွေကလည်းလူကြိုက်များကြော်ကြခဲ့ကြပေမယ့်သူတို့ရဲ့အခြေရေးကတော့မခိုင်မာပဲလမ်းခွဲခဲ့ကြရတာဖြစ်ပါတယ်ဘဝအခြေအနေချင်းမတူညီကြတဲ့သူတို့နှစ်ယောက်အတွက်ကတော့အချစ်ဆိုတဲ့အညာကတရားရဂိုင်းတော့အရေးမပါခဲ့တာကြောင့်လည်းဖြစ်နိုင်ပါတယ်နံပါတ်4အစိုးရရဲရင်အောင်နဲ့တင်စားနယ်ဝင်ရဲရင်အောင်နဲ့တင်စားနယ်ဝင်တို့ဟာဆိုရင်လည်းချစ်စရာကောင်းတဲ့စုံတွဲလေးတွေအဖြစ်လူသိများခဲ့တာဖြစ်ပြီးပရိသတ်တော်တော်များများကလည်းသဘောတူခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့လည်းပြဿနာအနေငယ်တက်ပြီးတဲ့နောက်လမ်းခွဲပြတ်ဆဲခဲ့တာဖြစ်ပြီးရဲရင်အောင်ကလည်းနောက်ထပ်ချစ်သူတယောက်အနေနဲ့တရုတ်ဆောင်အင်းငင်းဖြူနဲ့လက်ရှိမှာပျော်ရွှင်နေပြီးတရုတ်ဆောင်တင်စားနယ်ဝင်းကလည်းကိုပိုင်မိသားစုတစ်ခုကိုပိုင်ဆိုင်နေပြီပဲဖြစ်ပါတယ်နံပါတ်5လွမ်းပိုင်နဲ့ပေါ်ပြီးဆောက်စားလက်တလုံးဟော့အဖြစ်ဆုံးဆုံးတွဲဖြစ်ပြီးလမ်းခွဲချောင်းကိုတစ်ချိန်နဲ့တစ်ပြိုင်နဲ့ပရိသတ်တွေကိုအတိပေးခဲ့ကြသူတွေဖြစ်ပါတယ်လွမ်းပိုင်နဲ့ပေါ်ပြီးဆောက်စားတို့နှစ်ယောက်ဟာချစ်သူဆုံးတွဲတွေအဖြစ်73နှစ်တာကာလကိုဖြတ်တန်းခဲ့ကြပေမယ့်လေတယောက်နဲ့တယောက်သဘောထားမတိုက်ဆိုင်တာတွေများလာတဲ့အတွက်နှစ်ဦးသဘောတူလမ်းခွဲပြတ်ဆဲခဲ့ကြတာဖြစ်ပါတယ်သူတို့နှစ်ယောက်လမ်းခွဲပြတ်ဆဲခဲ့တဲ့အပေါ်မှာပရိသတ်တွေအားလုံးအံ့အားသင့်ခဲ့ရတာဖြစ်ပြီးဒီအကြောင်းနဲ့ပတ်သက်လို့နှစ်ယောက်စလုံးကရေငုံနှုတ်ပိတ်နေခဲ့တာကြောင့်ပရိသတ်တွေအနေနဲ့ဘာကြောင့်လမ်းခွဲကြတယ်ဆိုတာကိုတော့အတိအကျသိရှိခြင်းမရှိတာလည်းဖြစ်ပါတယ်။နောက်ပိုင်းမှာတော့သူတို့ဇလန်ရဲ့နောက်ဆက်တွဲအကြောင်းအရာတွေကလူပြောများလျက်ရှိနေတာလည်းဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ပြပောင်းများကြီးလက်တွဲခဲ့ပြီးလူသိရှင်ကြားကြေညာခဲ့ပြီးကမှလမ်းခွဲပြတ်ဆဲခဲ့ကြတဲ့အနုပညာရှင်ဆောင်တွဲတွေအကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးတည်တဲ့တခြားဆောင်တွဲတွေရှင်ရင်လည်းကိုမတ်မှာဝင်ရောက်ဖြစ်ကြပေးခဲ့ပါအောင်ရှင်။ဗ
ီဒီယိုလေးကိုဆုံးထိကြည့်ရှုပေးသူတယောက်ချင်းစီတိုင်းကိုကျေးဇူးထူးတင်ရှိပါတယ်။